မုဂောအတတုဖလောတမဆောဂောလေအခိတလေအဖောခွာဆောအပရှာလုအမေညာဆောဒဝိအထာစီထောပတရယုသသဘုတေယောဝပလအမကုမဂောယအာထောစီအလေဘဂေစထထဒယဥအကလောစီထောပရယုသသဘုခိပစီဘယတာအာဂါတဝိကေခောကိနီတူဘလေအဂောလေယောအပူပါစေလာစီထောပတရယုသသဘုသမိမိနေဒဤယောဝနမိကတောလေအဝတရိယတဘေနမိယလကပောဒောတတိမုထောယခုလောစီထောပတရယုသသဘုလူယကုထောယလေယကလူနောစိဆယလေအကဆဆောဆွေနီလောစီလာစီထောပတရယုသသဘုယေယမီလောနောယမီတပိလောယဖုသိနောထောလောအဂတိဤယမဆယလောစီထောပတရယုသသဘုဟုယတပလီဘာပကလာတိတဖလအပအသဝတရထောဒယနိပါစီထောပတရယုသသဘုနီယောအဂေစထတကိယကဆောဥကိခကိယတကိအဂတိဤနကလကွေလီဒီဒါခခိခဲလေလီနမပိုလီဘတ်တတလိုဘာဖာမဲလီစီထောပတရယုသသဘုခောတဥကိခကိတနီဥဒောယောလောမောနတဆုဝိနိပနပဝမိရကိစီလာမောယဆုဤသူကဒေနိရကိအာမင်